စပေးရှောင်စခန်းတွေမှာနေထိုင်နေကြတဲ့စပေးရှောင်တွေကိုစစ်ကောင်စီကနေရပြန်ဖို့တွန်းအားတွေပေးနေတယ်လို့နေရပြန်လို့တဲ့စပေးရှောင်အင်ထောင်စုတွေရဲ့စီးရင်တွေကိုပါကောက်ယူနေတာဖြစ်ပါတယ်။ပုံလချမ်းမြို့နယ်မှာရှိတဲ့စမုံစုံစပေးရှောင်ကေစီစခန်းမှာတော့စခန်းတစ်ခုလုံးမှာနေထိုင်နေတဲ့စပေးရှောင်အင်ထောင်စုအားလုံးကနေရပြန်ဖို့စစ်ကောင်စီထံစီးရင်ပေးထားကြပါတယ်။စပေးရှောင်စခန်းမှာနေထိုင်နေရတာနှစ်နှစ်ရှိကြာမြင့်လာတယ်လို့ကျမ်းမာရေးပညာရေးနေထိုင်စားတောက်ရေးအစစရရအဆင်ပြေကြတဲ့အတွက်စပေးရှောင်တွေမှာမိမိတို့နေရက်တွေကိုပြင်ဖို့စီရင်ပေးထားကြတာဖြစ်ပါတယ်။နေရက်ပြင်မဲ့စပေးရှောင်အိမ်ထောင်စုတစုကိုပြည်နယ်စစ်ကောင်စီကနေငွေကျပ်5သိန်းနဲ့တဘာဝဘေးရန်ဒီစီမံခန့်ခွဲမှုဦးစီးဌာနကငွေကျပ်3သိန်းစုစုပေါင်းငွေကျပ်6သိန်းထောက်ပံ့ပေးမယ်လို့စစ်ကောင်စီကပြောဆိုထားပါတယ်။စမုံစုံကင်စီစခန်းမှာတော့အင်ထောင်စု140ကျော်မှာလူရင်900ကျော်နေထိုင်နေကြတာဖြစ်ပါတယ်။ထောက်ပံ့ကြီး6သိန်းစပေးရှောင်းတွေလက်ထဲရောက်တာနဲ့ချက်ရှင်းနေရပြန်မယ်လို့ပုံနှံမျိုးနဲ့စမုံစုံစပေးရှောင်းကင်စီစခန်းတာဝန်ခံကဝက်စတန်ယူကိုပြောပါတယ်။ကျွန်တော်ဒီလိုပြန်ပေးရရမ်းမလေးအဆပ်ပြေတယ်လေမလို့ဒီဒုက္ခတော့အစ်ကိုနေဒီလိုပညာရေးတကြီးဆုံးရှုံးစပေးကလာတဲ့တင်းနတ်နော်နေရှင်မှာအိန္ဒိယတီကိုကိုပြစီလခါဆိုလေတော့တောင်းရှင်လင်းကောက်တဲ့လုံခုမှာ watch never permission never permission ကိုမပြူလာလို့မပြူရောခုကလေးလာတဲ့ဘုံနဲ့ဆိုပြီးဆုံးခွဲပြီးအောင်လို့သူကတောင်းပစ်ပါနဲ့ဒီနို့ကကြောက်ရရထုံယုံမလို့ဒီကလေး pro ရဲ့ PC မျိုးဒီကလေး pro ရဲ့ကိုရောလင်းကတော့မပြင်ရဘူးဖိနေပါလေတဲ့ကြပါလေတို့ကကံကပြမပြေဘူးကံကမပြေဘူးမပြေဘူးဖိနေတယ်ဒီလိုကိုရောက်ခါကမပီးဘူးဆိုလို့တော့ဆမ်ပေးပါနဲ့ကျွန်တော်ကိုအင်းနာကပြန်ဖို့ဆိုရင်ကျွန်တော်ကိုအင်းနာကပဲဖြစ်ဆိုပါအင်းနာကပြလို့ပြီးကျွန်တော်တန်တယ်ဒီနေ့ကရာပယ်လင်းကိုပြပါနဲ့ဒါ ibe ရှိတော့မမေကူမီမီဒီလာကိုပဲပြန်ဆောင်ပါနဲ့စပေးရှောင်းလေးမှာမိမိတို့နေရက်တွေကိုစွန့်ခွာထွက်ပြေးလာရတာကြာမြင့်လာပြီးဖြစ်တဲ့အတွက်ကြီးရော်အတွင်းမှာနေရင်တွေပြုတ်ပြက်နေပြီးဖြစ်တာကြောင့်ထောက်ပံ့ကြေးရမှာပဲနေအိမ်တွေကိုပြန်လဲပြုပြင်တာတွေဆောက်လုပ်တာတွေလုပ်နိုင်မှာဖြစ်တယ်လို့စပေးရှောင်းတွေကဆိုပါတယ်။ကြီးရောနေဝင်ချင်းမှာတိုက်ပွဲတွေဖြစ်ပေါ်ခဲ့တဲ့အတွက်စစ်ကြံလန်းတဲ့မြေမျိုးမှိုင်းအနေတွေကိုလည်းစိုးရင်နေရတာကြောင့်လုံခြုံမှုရှိရှိနဲ့နေရပြန်နိုင်အောင်မှိုင်းရှင်းလင်းရေးတွေကိုလည်းလှုံ့ဆော်ပေးဖို့လိုအပ်တယ်လို့စပေးရှောင်းတွေကပြောပါတယ်။ဟိုးစန္ဒတို့ကငွေရမှာလောက်ဖို့တို့စန္ဒပြီးဆိုပါတယ်။ငွေမှာတော့မပန်ပါလိမ့်မလား။ဒီတော့လူညမကပါဘူးပြီးဆိုရင်ငွေရလို့ပါဟုတ်တာလည်းဒါကငွေမဲ့တေးပြီးလို့မဟုတ်ပါဘူး။တော့ဟာဒီလိုအရေးကြီးလို့ဘူးတော့လာပါမလား။ကျားနဲ့ငွေရကပါဘူးလို့ကပြောထားပါရဲ့။အကျော်ဒီလိုပဲမေးကြည့်ဆောင်လို့ကိုယ်ရကိုယ်ပြောလာခဲ့တဲ့ကိုယ်စားကိုအီးလို့ဆောင်လို့တော့ဘူးဒါတို့ကလိုချင်ပါတယ်ကျွန်တော်တို့ကပါလဲ။ Behind the Tone စကောင်းကြီးတို့ကနှစ်ဖက်အပြစ်ခတ်ရစေးထားတာနှစ်လကျော်တတ်တာပဲရှိသေးတဲ့အတွက်အခြေအနေကိုဆက်လက်စောင့်ကြည့်လို့တဲ့အတွက်လက်ရှိမှာနေရပြန်ဖို့မဖြစ်နိုင်သေးဘူးလို့ပေါ်လျံမျိုးနဲ့မြန်လေးစပေးရှောင်းစခန်းတာဝန်ခံကပြောပါတယ်။အခင်းလေးအထမကကောင်းလာဆိုတန်းရှိတယ်။ကျွန်တော်မိုးတောင်းမှာပဲခေါ်လို့ပရိုတော့ပြောခဲ့ပါ။ဒီရတိကလာမှာအခင်းလေးကပေါင်းလို့ရတယ်မကောင်းစရာ။ဦးတည်လာတယ်ဆိုရင်ကျွန်တော်ပြိုင်ပစောမထိုင်နိုင်သေးလို့ပြန်လို့တုန်တိုက်ပါကျွန်တော်ကပါလဲ။ညတော်တော့ထောက်ဆန်းစလိုက်လေးလို့ကျွန်တော်မပြန်စတော့မဟုတ်ပါလဲဆရာမ။အရှင်ကာလာကိုကျွန်တော်ဆောင်ကြရပါတည်းအခုလောလောဆယ်တလားကြိုကြိုလောက်လာဟိပါတည်းရေဘူးအပိုက်ခိုင်ရှိပါစလေဘယ်လိုမကတော်လို့ဆွေးနေကြပြီးခဲ့တဲ့ဖေဖော်ဝါရီလဆန်းပိုင်းကလေစစ်ကောင်စီရဲ့ပြည်ထောင်စုအဆင့်ဝင်ကြီးတွေကရဟိုင်းပြည်နယ်ကိုရောက်ရှိခဲ့ပြီးတော့စပေးရှောင်းတွေနဲ့တွေ့ဆုံခဲ့တာစပေးရှောင်းတွေကိုနေရပြန်ကြဖို့တိုက်တွန်းပြောဆိုတာတွေရှိခဲ့ပါတယ်ရဟိုင်းမှာပြီးခဲ့တဲ့2018ခုနှစ်နောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်ဒီမပြန်နိုင်သေးတဲ့စပေးရှောင်းတွေအပါဝင်လက်ရှိတကြောပြန်တိုက်ပွဲတွေကြောင့်ဥယင်စွန့်ခွာထွက်ပြေးနေရတဲ့စပေးရှောင်းဥယင်၉တောင်းဝင်းကျင်အထိရှိနေပါသေးတယ်။